ပဲခူးမြို့မှာရှိတဲ့အများပြည်သူတွေနေဆင်တောက်တုံးနေတဲ့ကန်တော်ကြီးရေဝေရေလဲဒေသကိုအခုအခါမှာပုံမှန်144ထုတ်ပြန်ထားတယ်လို့သိရပါဗျ။ပဲခူးမြို့ကကန်တော်ကြီးရေဝေရေလဲဒေသကိုအရင်အစိုးရလက်ထက်ကပဲခူးတိုင်းဝင်ကြီးချုပ်ဟောင်းအပါအဝင်လုပ်ငန်းရှင်၅ဦးကသိမ်းယူခဲ့ပြီးနှစ်ရှည်ရဘာစိုက်ပျိုးမြေအဖြစ်လုပ်ကိုင်ခွင့်ရရှိထားကအခုအခါမှာတော့အဲ့ဒီနေရာကိုပုံမှန်144ထုတ်ပြန်ထားတယ်လို့ပဲခူးတိုင်းဒေသကြီးတတော်ဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဦးလင်းထင်ကပြောပါရယ်အခုအစိုးရလက်ထက်မှာအဲ့ဒီနေရာကိုပြည်သူပိုင်အဖြစ်ပြန်လည်သိမ်းယူပြီးနိုဝင်ဘာလ16ရက်နေ့မှာတော့ရာဇဝတ်ကျင်းထုံးဥပဒေပုံမှန်144ထုတ်ပြန်တာဖြစ်တယ်လို့အခုလိုပြောပါရယ်1,210ကဒါတော့ကျွန်တော်တို့နိုဝင်ဘာလ16ရက်နေ့မှာစတယ်ကျွန်တော်တို့ကျင်းထုံးဥပဒေပုံမှန်144ထုတ်ပြန်တာ16နှစ်စာရပြီပြီအောင်တော့ကျွန်တော်တို့ဒါသတင်းမီဒီယာပါလဲကျွန်တော်တို့ထည့်သွင်းပါလို့ပါမယ်ကျွန်တော်တို့ဒီကန်တော်ကြီးကျိုးရဲကောင်တွေမှာလဲကျွန်တော်တို့ဒီဆိုင်ပုတ်တွေပါလို့ဒီရဲဒီကျင်းဆန်ကျွန်တော်ဥရဲပုံမှန်ထုတ်ပြန်ကောက်ရထားတဲ့ဆိုတော့ကျွန်တော်တို့ဆိုင်ဟိုဒီဘေးဆိုင်ပုတ်တွေကျွန်တော်တို့နေရာအနောက်ကကျွန်တော်ဆိုင်ထုတ်ပြန်ဆောင်တော့ပါမယ်ပုံမှန်144ထုတ်ပြန်လိုက်ပြီးဖြစ်တာကြောင့်တတ်မှတ်ထားတဲ့နေရာမှာတောင်ရခုတ်တာတောမီရှိုတာအစာအုပ်စားလုပ်တာလူနေထိုင်တာတစ်ခုတ်ဝါခုတ်တာထင်းမီသွေးထုတ်လုပ်တာနဲ့တဲကြောက်ထုတ်လုပ်တာဝင်ထွက်သွားလာတာတွေကိုလုံးဝပြုလုပ်ခွင့်ပြုတော့မှာမဟုတ်ဘူးလို့အခုလိုဆက်ရှင်းပြပါရယ်ဘာဖို့ကတော့ကျွန်တော်တို့ဟိုပြင်းဆန်ခြင်းကိုပုံမှန်144ပေါ့နော်အဲ့တော့ကျွန်တော်ဒီဥတွေနဲ့ညီတစ်ယောက်သာကောင်းနေမှာဒီမှာကျွန်တော်ကျိုးပင်ကောင်းတော့ကျွန်တော်တို့ကျွေးကောင်တော့အရင်ကကျွန်တော်တို့တန်တော်ကြီးဟာပဲခူးမြို့တောက်ပဲခူးမြို့တောက်တုံးကြီးကပဲခူးမြို့ကြည်လူတောက်တုံးကြီးကဖြစ်သွားတော့ဒီကန်တော်ကြီးကိုဖိနေရေဝလက်ဒီသားကိုကျွန်တော်ရဲ့ဒီဟိုကျူးကျော်ဝင်ရောက်ချင်းကျွန်တော်ဒါရေရေမှာလည်းကျွန်တော်တို့ဟိုရေဝလက်အေရီးယားကိုဖျက်ဆီးစီဖျက်ဆီးစီပေါ့နော်ကျူးကျော်ဝင်ရောက်ချင်းနောက်ထင်းမီးတွေခုတ်ချင်းရေယူလေးကိုဖျက်ဆီးစီတဲ့ဟိုဒီဖျက်ဆီးစီတဲ့ဒီတော့အမတ်ကြိုက်ဒီပြချင်းပေါ့နော်ဒါလိုဒီဒီပြည့်စည်စီတဲ့ဟောဒီပြည့်စည်ရဲ့ရှိစီတွေပေါ့နော်ဒါဖလားဖက်စီချင်းမရှိစီတွေနောက်ပြီးတော့ဒီယူတဲ့ပေါ့ပုံတွေအတွက်တော့ကျွန်တော်တို့ဒီဟောဒီကန်တော်ကြီးဒီနောက်ကန်တော်ကြီးဒီဝေလက်တောက်ကျွန်တော်က14ထွက်ရဖြစ်ပါတယ်ကန်တော်ကြီးရေဝေရေလဲအေရီးယားကိုတတော်ရေးရာဝန်ကြီးဌာနရဲ့အမိန့်ကြေညာစာအမှတ်63မြင်းဆောင1998ခုနှစ်ဩဂတ်စ်လ18ရက်နေ့ရက်စွဲနဲ့ညဧကာပေါင်း1450ကိုကန်တော်ကြီးရေဝေရေလဲကျိုးပြင်ကောက်ွက်တော်အဖြစ်ဖွဲ့စည်းတည်ထောင်ခဲ့တယ်လို့သိရပါဗျ။2010ခုနှစ်ဧပြီလ10ရက်နေ့မှာတော့လေးချောင်းရံကောက်ွက်ရေးတရင်အတွက်ကောက်ွက်ရေးဝန်ကြီးပိုင်မြေအဖြစ်ဧက140ကိုပယ်ဖြတ်ပေးခဲ့ပြီး1310ဧကကျန်ရှိခဲ့တာဖြစ်ပါတယ်။တတော်ဦးစီးဌာနနေပြည်တော်က2012ခုနှစ်မေလအတွင်းမှာပဲခူးတိုင်းဝင်ကြီးချုပ်ဟောင်းဦးညံဝင်းကိုဧက150စီပင်ဝင်ကြီးဟောင်းဦးရဲမြင့်ထွန်းဦးကျော်ထေးဦးလှမင်းတို့ကိုဧက150စီစိုးရည်တနာလင်းကုမ္ပဏီကိုဧက130စုစုပေါင်းဧက930ကိုပုံကလေးကရာဘာဆိုက်ခင်းနှစ်ရှည်တီထောင်ခွင့်ကိုခွင့်ပြုပေးခဲ့တယ်လို့သိရပါဗျ။တဘာဝတော်ကျန်တဲ့ရေလွှမ်းဧရိယာဧက980သားကျန်ရှိတော်တယ်လို့သိရပါဗျ။အခုအခါပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့ကလုပ်ငန်းရှင်9ဦးစီကနေပြည်သူပိုင်သိမ်းပြီးပုံမှန်144ထုတ်ပြန်မှုအထွေထွေအုပ်ချုပ်ရေးဌာနကိုအကြောင်းကြားပြီးတဲ့နောက်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးကနိုဝင်ဘာလ16ရက်နေ့နေ့စွဲနဲ့ဧက1310ရှိတဲ့ကန်တော်ကြီးရေဝေရေလဲဒေသကိုပုံမှန်144တရင်ဝင်ထုတ်ပြန်လိုက်တာဖြစ်တယ်လို့သိရပါဗျ။